ဒီနေ့ဗီဒီယိုကြီးကတော့ realme ဖုန်းတွေမှာဖြစ်တတ်တဲ့ဒီ mic ကို accept လုပ်ခိုင်းတဲ့အဲ့ဒါလေးတစ်ခုကိုပြောပြပေးမှာဖြစ်တယ်ဆိုတော့ဒါကတော့အဲ့ဒါတော့မဟုတ်ဘူးပေါ့နော် permission ဖွင့်ခိုင်းတဲ့သဘောပါပဲအဲ့တော့ကျွန်တော်လည်းအရင်ကဘယ်ကနေတွားပြီးတော့ permission တွားပြီးဖွင့်ပေးရမလဲဆိုတော့မသိဘူးပေါ့နော်နောက်တော့မှကျွန်တော်ဒီနီလန်လေးကိုတွေ့သွားတယ်ဆိုတော့ကျွန်တော်ဒီမှာဖုန်းခေါ်လိုက်မယ်ဆိုရင်ဒီလိုမျိုးပေါ်နေမယ်အဲ့ဒီတော့ကျွန်တော်ဒီ microphone ပေါ့နော် mic ကိုတွားပြီးတော့ကျွန်တော်တို့ဒီ permission လေးတွားပြီးတော့ဖွင့်ပေးရမှာဖြစ်တယ်ဆိုတော့ဘယ်မှာဖွင့်ပေးရမှာလဲဆိုတော့ကျွန်တော်တို့ဒီထုံးစံတိုင်း setting ထဲဝင်လိုက်ပေါ့နော် setting ထဲဝင်ပြီးတွားပြီးဆိုရင်ဒီ privacy ဆိုတဲ့ထဲဝင်မဆိုမိုက်ခရိုဖုန်းဆိုတဲ့နေရာလေးကိုကျွန်တော်တို့နှိပ်လိုက်ရင်ဒါဆိုရပြီပေါ့နော်ပြီးတော့ကျွန်တော်ဒီဖုန်းတော့ခေါ်ကြည့်လိုက်မယ်ဆိုရင် okay ဆိုတော့ဒီမှာဆိုရင်တော့အဆင်ပြေသွားပြီဆိုတော့ကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ပေါ့နော်နောက်တဲ့ဗီဒီယိုတွေမှာကျွန်တော်ပြန်နေဆုံးပြပါမယ်